အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုးဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ England Premier League ကလပ်တွေကတော့ပြန်ဆတဲ့အခါမှာပွဲစဉ်အတွင်းမှာ10မိနစ်ရေတောက်ခွင့်ကိုပေးမယ်လို့ဆိုပါတယ် Premier League ဘက်ကစီးမြင့်သစ်တွေကိုထုတ်ပြန်လိုက်ချိန်မှာရေတောက်ချိန်10မိနစ်ကိုလည်းပေးသွားမှာဖြစ်သလိုကွင်းအတွင်းမှာသရေမထွေးရပြင်အခြားစည်းကမ်းတွေကိုလည်းထည့်သွင်းထားတယ်လို့ဆိုတာပါပြန်ဆလာမယ့် England Premier League ပွဲစဉ်မှာတော့ကစားသမား9ယောက်ထိလဲလှယ်ခွင့်ရရှိမှာဖြစ်သလိုနီးပြတွေနဲ့အရန်ကစားသမားတွေကတော့ပွဲအတွင်းမှာနှာခေါင်းစည်းတွေတက်ဆရာမလိုဘူးလို့ထုတ်ပြန်ကြေညာထားတာလည်းဖြစ်ပါတယ်ဘာဆိုနာအသင်းကလည်းနွေရာသီမှာခံစစ်မှုတယောက်ကိုလိုချင်တာကြောင့်အသင်းရဲ့အဓိကကွင်းလင်ကစားမှာဖိလစ်ကိုတင်ညိုနဲ့လဲလှယ်ပြုလုပ်ဖို့ကြိုးပမ်းပွဲရှိတယ်လို့ဆိုပါတယ်ဘာဆိုနာဟာပရီးမီယာလိကချယ်ဆီနဲ့ထော်တနမ်ဟော့စပါအသင်းတွေကနောက်ခံလူတွေကိုစောင့်ကြည့်နေတာပါဘာဆိုနာဘက်ကနွေရာသီမှာကစားမသစ်ကိုခေါ်ယူဖို့ငွေကြေးအင်အားမလုံလောက်တဲ့အနေအထားကြောင့်ကော်တင်ညိုကိုအလိုက်ပေးပြီးအလဲလှယ်ပြုလုပ်ဖို့ကြိုးပမ်းပွဲရှိနေလို့ဂျူဗန်တက်စ်နဲ့အင်တာမီလန်ကခံစစ်မှုတွေကိုလည်းပြစ်မှတ်ထားခဲ့ပေမဲ့စီးတီးကလပ်ကတော့ကော်တင်ညိုရဲ့လောက်ခလာစာကိုပေးချေနိုင်ခြင်းမရှိတာကြောင့်ပယ်ချခဲ့တယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်ပရီးမီယာလိဘက်ကတော့နျူကာဆယ်အသင်းကဖိလစ်ကိုတင်ညိုကိုပေါင်တန်း80လောက်ထိပေးပြီးခေါ်ယူဖို့ကြိုးပမ်းနေပြီးဘာဆိုနာဘက်ကိုငွေသား55တန်းအရင်ပေးပြီးမှနောက်ထပ်25တန်းကိုတော့ရစ်ကြပေးချေဖို့ပြင်ဆင်ထားတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြထားတာပါဘာဆိုနာဘက်ကတော့သူတို့ရဲ့နွေရာသီအဓိကပြစ်မှတ်ကနောက်ခံလူခံစစ်မှုတွေကိုရရှိဖို့ဖြစ်တာကြောင့်ချယ်ဆီနဲ့ထော်တနမ်ဟော့စပါအသင်းတွေကိုကန်လန်ပြီးမှဖိလစ်ကိုတင်ညိုအတွက်ငွေသားအလိုက်ရယူဖို့လည်းပြင်ဆင်ထားတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်လာလီဂါကတော့ဒီနေ့ရာသီချန်ပီယံဖြစ်မဲ့အသင်းကိုသူတို့ရဲ့ပြည်သက်တွေရှေ့မှာဖလားယူခွင့်ပေးမယ်လို့ဂရီပေးပြောကြားခဲ့ပြီးဖြစ်ပါတယ်။အဲ့ဒီຢာတွေကိုဖြစ်လာနိုင်ဖို့လာလီဂါရဲ့အဖွဲ့ချုပ်ဥက္ကဋ္ဌတီဘက်စ်ကစပိန်ဘောလုံးဖွဲ့ချုပ်နဲ့စပိန်နိုင်ငံအစိုးရဘက်ကိုစ조사သွားမှာဖြစ်ကြောင်းနဲ့လာလီဂါအနေနဲ့အခြားလိတွေမှာမလုံဆောင်နိုင်တဲ့အခုလိုအခွင့်အရေးမျိုးကိုရအောင်စွမ်းဆောင်ပေးမယ်လို့ဆိုခဲ့တာပါ။ဒီနေ့ရာသီချန်ပီယံဆုအတွက်တော့ဘာစီလိုနာနဲ့ရီယယ်မက်ဒရစ်အသင်းတွေကအပြိုင်ကြိုးပမ်းရပွဲရှိနေတာပါ။တခါကမ္ဘာဘောလုံးဖွဲ့ချုပ် FIFA ကလည်းအပြောင်းရွှေ့စီးမြင်စည်းကမ်းတွေကိုရှော့ချပေးပြီးရာသီမပိတ်ခင်မှာတွင်နွေရာသီဈေးကွက်ကိုဖွင့်ဖို့စဉ်းစားနေတယ်လို့ဆိုပါတယ်။ဒါအပြင် FIFA ကအရင်ကသတ်မှတ်ထားတဲ့ကစားသမားတစ်ယောက်ကိုတရားသီတွင်းမှာအများဆုံး2သင်းသာပြောင်းခွင့်ရှိတယ်လို့စီးမြင်ကိုပြောင်းလဲပြင်ဆင်ထားပြီး3သင်းထိပြောင်းရွှေ့ခွင့်ပေးဖို့လဲတည်ပြုထားပြီးဖြစ်တယ်လို့ FIFA ရဲ့တာဝန်ရှိသူတို့ကထုတ်ဖော်ကြေညာခဲ့တာလည်းဖြစ်ပါတယ်ရီယယ်မက်ဒရစ်အသင်းကတော့ဘရီရှာဒေါ့မန်ရဲ့တောင်ပန်ကစားမဂျေဒန်ဆန်ချိုကိုခေါ်ယူဖို့စိတ်ဝင်စားမှုမရှိတော့ကြောင်းနဲ့သူ့ကိုတောင်းဆိုထားတဲ့ပေါင်115တန်းကိုပေးချေနိုင်ခြင်းမရှိဘူးလို့ဆိုခဲ့ပါတယ်။သက်20အရွယ်ရှိတဲ့အင်္ဂလန်တောင်ပန်ကစားမကိုတော့မန်ချက်စတာယူနိုက်တက်ကလည်းခေါ်ယူဖို့ကြိုးပမ်းနေပေမဲ့ဘရီရှာဒေါ့မန်ရဲ့တောင်းဆိုကြီးကမြင့်မားလာတာကြောင့်ရီယယ်ဘက်ကလက်လျှော့လိုက်ပြီးဖြစ်ကြောင်းနဲ့ဆန်ချိုကိုခေါ်ယူတော့မှာမဟုတ်ဘူးလို့တီးပြုတ်ခဲ့တာလည်းဖြစ်ပါတယ်။တခါ AC မီလန်အသင်းရဲ့ပိုင်ရှင်ဟောင်းလည်းဖြစ်အီတလီဝင်ကြီးချုပ်ဟောင်းလည်းဖြစ်တဲ့ဘာလူစကိုနီဟာသူပိုင်ဆိုင်ထားတဲ့ CDB ကလပ်မွန်ဇာမှာနမဲကျော်ကစားမဟောင်းတွေဖြစ်ကြတဲ့ကာကာအီဘရာဟီမိုဗစ်နဲ့ဘာလိုတယ်လီတို့လိုကစားမတွေကိုပြန်ခေါ်ခြင်းတယ်လို့ဆိုခဲ့ပြီးတစ်ချိန်လုံးကမီလန်မှာရှိခဲ့တဲ့အမှတ်တရတွေကိုပြန်လည်ပြောဆိုခဲ့တာပါဘာလူစကိုနီဟာအီတလီဝင်ကြီးချုပ်အဖြစ်၄ချိန်တိုင်ပြုလုပ်ခဲ့မှုသူဖြစ်ပြီး AC မီလန်အသင်းကိုတော့1986ခုနှစ်မှာဝယ်ယူခဲ့ပြီး32နှစ်အကြာ2019ခုနှစ်မှာတော့မီဒီယာဂရုတစ်ခုကိုယူရိုတန်း830နဲ့ရောင်းချခဲ့တာလည်းဖြစ်ပါတယ်လီဗာပူးအသင်းကလည်းသူတို့ရဲ့အဓိကနောက်ခံလူဗာဂျယ်ဘန်ဒိုက်ကိုတပတ်လောက်ခပေါင်2,200,000နဲ့စာချုပ်သစ်ချုပ်ဆိုတော့မှာဖြစ်ပါတယ်လီဗာပူးကအဓိကဂိုးသမားအလက်ဆန်နဲ့ဗန်ဒိုက်တို့ကိုစာချုပ်သစ်ချုပ်ဆိုဖို့ပြင်ဆင်နေတာဖြစ်ပြီးဗန်ဒိုက်ကိုတော့9နှစ်သက်တမ်းတို့ချုပ်ဆိုဖို့သဘောတူညီမှုရထားပြီလို့ဗြိတိန်မီဒီယာတွေမှာဖော်ပြထားတာပါလီဗာပူးကတော့ဗန်ဒိုက်ကိုသူ့ရဲ့လက်ရှိလောက်ခလာစာတပတ်ပေါင်3,800,000ကနေ2,200,000ထိတိုးပေးမှာဖြစ်ပြီးဒါဟာကလပ်သင်းသမိုင်းတစ်လျှောက်မှာတော့လောက်ခလာစာအများဆုံးရတဲ့ကစားမအဖြစ်မှတ်တမ်းဝင်နိုင်မှာဖြစ်သလိုလီဗာပူးသမိုင်းမှာလည်းတပတ်ပေါင်2,000,000ထိပေးတဲ့ပထမဆုံးကစားသမားဖြစ်လာမှာလည်းဖြစ်ပါတယ်ချယ်ဆီသင်းရဲ့ကွင်းလင်ကစားမအန်ဂိုလိုခန်ဒီကိုတော့ရီယယ်မက်ဒရစ်ကခေါ်ယူဖို့ကြိုးပမ်းလာတယ်လို့စပိန်နာမည်ကြီးသတင်းစာ AS ကဖော်ပြထားပါတယ်ရီယယ်မက်ဒရစ်ကတော့ပြင်သစ်ကွင်းလင်ကစားမကိုသူတို့ရဲ့ကွင်းလယ်ပိုင်းအတွက်အားဖြည့်ခြင်းလာကြောင်းချယ်ဆီကိုတရားဝင်ဆက်သွယ်မှုပြုလုပ်ခဲ့တယ်လို့လန်ဒန်ကလပ်ဘက်ကအတည်ပြုခဲ့တာပါချယ်ဆီကတော့လာမယ့်နွေရာသီမှာကစားသမားသစ်တွေနဲ့လူငယ်ကစားသမားတွေကိုအားဖြည့်ဖို့စီစဉ်တာကြောင့်ဂျော်ဂျီညိုနဲ့ကန်ဒေကိုရောင်းထုတ်ပွဲရှိတယ်လို့ဆိုထားသလိုရီယယ်ဘက်ကကန်ဒေအတွက်ပေါင်82တန်းဒီပါထိကန်လန်းထားတယ်လို့ဆိုခဲ့တာပါ AS သတင်းစာရဲ့ဖော်ပြချက်အရတော့ချယ်ဆီဘက်ကရီယယ်ရဲ့ကန်လန်းမှုကိုစိတ်ဝင်စားကြောင်းနဲ့ကန်ဒေကိုရောင်းချပွဲရှိတယ်လို့ဖော်ပြထားပေမဲ့ချယ်ဆီပရိသတ်တွေကတော့သူတို့ရဲ့အဓိကကွင်းလင်ကစားမကိုအသင်းမှာဆက်ရှိဖို့သာအလိုရှိနေတာလည်းဖြစ်ပါတယ်
Chelsea ဟာ German တိုက်စစ်မှု Timo Werner ကိုခေါ်ယူဖို့သဘောတူညီမှုရထားပေမဲ့သူ့ရဲ့အပြောင်းရွှေ့ကိုတော့ပြီးသက်ကြေညာနေဖို့ကနှောင့်နှေးနေစေဖြစ်ပါတယ်။လက်ရှိမှာတော့ကူးစက်ရောဂါတွေကြောင့်24နှစ်အရွယ်ရှိတဲ့ Germany တိုက်စစ်မှုဟာ Chelsea ကိုပေါင်54တန်းနဲ့ပြီးသက်ပြောင်းရွှေ့လာဖို့ရှိပေမဲ့စစ်ဖို့အတွက်လန်ဒန်ကိုလာဖို့ခက်ခဲနေသလို Chelsea ရဲ့အသင်းဆရာဝန်တွေကိုယ်တိုင်ကလည်း Germany ကိုသွားဖို့ခက်ခဲနေတဲ့အနေအထားကြောင့် Timo Werner ရဲ့အပြီးသက်အပြောင်းရွှေ့ကစောင့်နေရဆဲဖြစ်ပါတယ်။လက်ရှိမှာတော့ Britain နဲ့ Germany နိုင်ငံမှာကူးစက်ရောဂါရဲ့စီမင်းစည်းကမ်းတွေကြောင့်အဲ့ဒီနိုင်ငံတွေကိုသွားပါက14ရက်ကြာ quarantine ဝင်ရမှာဖြစ်လို့ Chelsea အနေနဲ့ Timo Werner ကိုတော့ Bundesliga ရာသီကုန်ဆုံးမဲ့ဇွန်လ29ရက်နေ့ထိစောင့်ပြီးမှအပြီးသက်ကြေညာပွဲရှိနေတာပါManchester United ကလည်းသူတို့ရဲ့လူငယ်ကစားမ Fuso Mensah ကိုအငှားချဖို့ပြင်ဆင်နေပြီဖြစ်ပါတယ်။လက်ရှိမှာတော့ Netherlands ကစားမကစာချုပ်တက်တန်းက12လသာကျန်တော့တာဖြစ်ပြီးကလပ်သင်းဘက်ကသူ့ကိုတက်တန်းတိုးဖို့အလိုရှိနေပြီးမှအငှားချဖို့စဉ်းစားနေတာလည်းဖြစ်ပါတယ်။ Fuso Mensah အနေနဲ့တကယ်လို့စာချုပ်တစ်ကိုချုပ်ဆိုခြင်းမရှိပါက United အနေနဲ့သူ့ကိုနွေရာသီမှာတင်ရောင်းချပွဲရှိနေတာပါManchester United ကတော့ Borussia Dortmund ရဲ့တောင်ပံကစားမ Jadon Sancho ကိုခေါ်ယူဖို့ကခက်ခဲတဲ့အနေအထားကြောင့် Valencia ရဲ့တောင်ပံကစားမ Ferran Torres ကိုစိတ်ဝင်စားလာပါတယ်။24နှစ်အရွယ်ရှိတဲ့ Spain ကစားမကတော့ဥရောပထိပ်တန်းကလပ်တွေအားလုံးကစိတ်ဝင်စားပြစ်မှတ်ထားခြင်းခံရသူဖြစ်ပြီးသူ့ရဲ့ပြောင်းရွှေ့ခြင်းကပေါင်တန်း40သာရှိလို့ United အနေနဲ့ Sancho အစားသူ့ကိုသာခေါ်ယူဖို့စိတ်ဝင်စားနေကြောင်းနဲ့မကြာမီချိန်ချင်း Spain ကလပ်ကိုဆက်သွယ်မှုပြုလုပ်ဖွယ်ရှိနေတယ်လို့သိရပါတယ်။တခါ Tottenham Hotspur အသင်းကလည်းသူတို့ရဲ့ကွင်းလယ်ကစားမ Eric Dyer ကိုတက်တန်းတိုးစာချုပ်ချုပ်ဆိုတော့မှာဖြစ်ပါတယ်။26နှစ်အရွယ်ရှိတဲ့ Dyer ကတော့ပါသင်းမှာကာလရှည်ကြာကစားနေသူဖြစ်ပြီးလက်ရှိစာချုပ်အရ2021ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးတော့မှာပါ။စပါဘက်ကအင်္ဂလန်ကွင်းလယ်ကစားမကိုတော့3နှစ်တက်တန်းတိုးရှိမဲ့စာချုပ်တစ်ကိုချုပ်ဆိုဖို့ကမ်းလှမ်းထားကြောင်းနဲ့မကြာမီချိန်တွင် Eric Dyer တယောက်တက်တန်းတိုးလိမ့်မယ်လို့စပါဘက်ကယုံကြည်နေသလိုသူ့ရဲ့လောက်ခလာစာကိုလည်းအရင်ကထက်ပိုပေးထားတယ်လို့သတင်းတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်တခါစပါရဲ့မြောက်လန်ဒန်ပြိုင်ဘက်အာဆနယ်ကလည်းသူတို့ရဲ့လူငယ်ကစားမဘကာယိုဆာကိုကိုတက်တန်းတိုးဖို့စတင်ဆွေးနွေးပြီးဖြစ်ကြောင်းလန်ဒန်သတင်းစာတွေမှာဖော်ပြနေပါတယ်အသက်16နှစ်အရွယ်သားရှိသေးတဲ့ဆာကာဟာဒီနေ့ရာသီအတွင်းခြေစွမ်းပြကစားနေသူဖြစ်ပြီးသူ့ရဲ့စာချုပ်တက်တန်းကတစ်နှစ်သာချန်ရှိတော့တာပါလက်ရှိမှာတော့အာဆနယ်အသင်းနဲ့တပတ်ကိုပေါင်9000သာရရှိနေတဲ့ဆာကာကိုကလပ်အသင်းဘက်ကတပတ်ကိုပေါင်6000ထိတိုးပေးဖို့စဉ်းစားထားကြောင်းနဲ့မကြာမီချိန်တွင်9နှစ်တက်တန်းတိုးစာချုပ်ကိုချုပ်ဆိုနိုင်ဖို့လဲကြိုးပမ်းနေတာလည်းဖြစ်ပါတယ်တခါအင်တာမီလန်ကလည်းအာဆနယ်ရဲ့ညာနောက်ခံလူဟက်တာဘယ်လရင်ကိုခေါ်ယူဖို့ကမ်းလှမ်းမှုတစ်ခုပြုလုပ်လာပါတယ်အသက်25နှစ်အရွယ်ရှိတဲ့စပိန်နောက်ခံလူကိုတော့အင်တာမီလန်ဘက်ကပေါင်29တန်းနဲ့တရားဝင်ကမ်းလှမ်းခဲ့ပေမဲ့အာဆနယ်ဘက်ကပယ်ချခဲ့တာပါဘယ်လရင်ကတော့အာဆနယ်အသင်းနဲ့2023ခုနှစ်ထိစာချုပ်တက်တန်းကျန်ရှိနေသူဖြစ်ပြီးအသင်းကနေထွက်ခွာဖို့အစီအစဉ်မရှိသလိုမြောက်လန်ဒန်ကလပ်ကလည်းရောင်းချဖို့အစီအစဉ်မရှိဘူးလို့ကြေညာခဲ့တာကြောင့်ဘယ်လရင်ရဲ့အပြောင်းရွှေ့ကတော့ဖြစ်နိုင်ွယ်မရှိကြောင်းသိရတာပါမန်ချက်စတာစီးတီးအသင်းကလည်းဒီရဲ့ကစားသမားတွေကိုထိန်းသိမ်းနိုင်ဖို့ကြိုးပမ်းနေခြင်းခံစင်မှုတယောက်ကိုအရခေါ်ယူရပွဲရှိကြောင်းညီးပြဖက်ဂွာဒီယိုလာကထုတ်ဖော်ပြောကြားခဲ့ပြီးဖြစ်ပါတယ်ပြန်ဆလာတော့မဲ့အင်္ဂလန်ပရီးမီးယားလိပွဲစဉ်မှာအာဆနယ်နဲ့ပွဲကိုသူ့အနေနဲ့ခံစင်ပိုင်းကိုတေချာပြင်ဆင်သွားမှာဖြစ်ကြောင်းနဲ့ဒီနေ့ရာသီတွင်အသင်းကနောက်ခံကစားသမားတွေဖြစ်ကြတဲ့အော်တာမန်ဒီနဲ့ဂျိုစတုံးတို့ကိုရောင်းထုတ်ပြီးမှထိပ်တန်းအဆင့်ရှိတဲ့နောက်ခံလူတူကိုခေါ်ယူသွားဖို့ပြင်ဆင်ထားတယ်လို့ဖက်ဂွာဒီယိုလာကအတည်ပြုပြောကြားခဲ့တာပါဘိုင်မြူနစ်အသင်းကတော့ဒီနေ့ရာသီတွင်ဘွန်ဒက်လီဂါပြိုင်ပွဲနဲ့ဂျာမန်ဖလားပြိုင်ပွဲတွေမှာချန်ပီယံဖြစ်ဖို့နီးစပ်နေတဲ့အချိန်ဒီနေ့ရာသီကသူတို့အတွက်ဥရောပချန်ပီယံလိဖလားကိုရရှိဖို့ကောင်းဆုံးအခွင့်အရေးရှိတယ်လို့ဆိုပါတယ်ဘိုင်ယန်နီးပြဟန်စီဖလစ်ကတော့ဘိုင်ယန်ဘောလုံးလောကသမိုင်းမှာရင်ကနမဲကျော်နီးပြဟောင်းတွေဖြစ်ကြတဲ့ဖက်ဂွာဒီယိုလာနဲ့ယိုဟန်ကတ်တို့ကိုကြောပြီးကောင်းဆုံးစံချိန်မှတ်တမ်းတွေကိုရယူထားလို့တပွဲပြည့်မြရမရအမြင့်ဆုံးရနေသူဖြစ်မှတ်တမ်းတွေရသိနေရတာပါဟန်စီဖလစ်ကတော့သူဟာဖက်ဂွာဒီယိုလာတို့ယောဟန်ကတ်တို့လောက်နမဲကျော်ကြားမှုမရှိပေမဲ့ဘိုင်ယန်ရဲ့သမိုင်းတစ်ခေတ်ကိုပြန်လည်ရရှိအောင်စွမ်းဆောင်ပေးမယ်လို့ကတိပြုထားပြီးဖြစ်သလိုဒီနေ့ရာသီတွင်ဖလား၃လုံးရရှိအောင်စွမ်းကုန်စူးစမ်းသွားမယ်လို့ဂျာမန်သတင်းစာတစ်စောင်နဲ့အင်တာဗျူးတစ်ခုမှာပြောကြားခဲ့တာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါဗျ